မင်္ဂလာပါခင်ဗျာခုနှစ်ရက်သားသမီးများကျမ်းမာပါစေချမ်းသာပါစေဘေးအန္တရာယ်ကင်းရှင်းပါစေပုဂ္ဂိုလ်မျိုးမှနေထိုင်တဲ့ခုနှစ်ရက်သားသမီးများကျမ်းမာပါစေချမ်းသာပါစေဘေးအန္တရာယ်ကင်းရှင်းပါစေနော်အလောကန်ဆင်ပြပါစေနော်ကိုယ်စိတ်နှဖျားဘေးရန်ကွာချမ်းသာကြပါစေမေတ္တာနှလုံးကိုယ်စီသုံးရှင်ပြုံးကြပါစေမေတ္တာယံသူဒေါသမအပူကင်းပါစေမေတ္တာရည်စံကိုစီဖြံအေးချမ်းကြပါစေခန္တီဤယံဒေါသမတောင်းလာနိုင်ပါစေခန္တီနှလုံးအစဉ်သုံးရှင်ပြုံးကြပါစေဒုမေတ္တာစွမ်းကဘာလွန်ညှိချမ်းကြပါစေလုံးစုံများစွာတတ္တဝါချမ်းသာကိုစိတ်မြဲပါစေဥပါယံဘေကင်းစင်ဝေညှိကြပါစေပုဂ္ဂိုလ်မျိုးတွင်မှမှီဝဲနေထိုင်ကြတဲ့ခုနှစ်သားသမီးများဘေကင်းရန်ကင်းအန္တရာယ်ကင်းအလောကန်ဆင်ပြပြီးတော့ကျမ်းမာပါစေချမ်းသာပါစေလောကန်ဆင်ပြပြီးတော့ကျွန်တော်တို့ဒီတနေ့တော့ပုဂ္ဂိုလ်မျိုးကိုထိုင်းနိုင်ငံတောင်ပိုင်းပုဂ္ဂိုလ်မျိုးကိုတောင်ပေါ်တနေရာနေပြီးတော့နာနဲ့ခင်အာယုဦးလေးမှာကျွန်တော်တို့မြင့်တွေးနေရတာဖြစ်ပါတယ်နော်ဒီမှာကြည့်ပါနော်ဘယ်လောက်ထိအလှလဲဆိုတော့မီးတွေနဲ့ပေါ့နော်အရန်ကိုလှတယ်ပေါ့နော်တောင်ပေါ်ကနေပြီးတော့ဒီလိုမျိုးညဘက်အချိန်မှာမြင့်တွေးရတာပေါ့နော်အမတန်မှလှပပြီးတော့လှပတာကိုမြင့်တွေးရပါတယ်ပေါ့နော်ကျွန်တော်ကနေပြီးတော့ဒီမှာကျမကြီးဘုဒ္ဓတကျမကြီးတွေအလိုရင်းနေပေါ့နော်ဒီချိန်ခါမှာနော်နာကောင်းနာမြတ်သမတေဝါနဲ့အတူနော်ခေါင်းနဲ့သားသမီးများဝေကင်းရန်ကင်းအန္တရာယ်ကင်းပြီးတော့ဒီမှာကြည့်ပါနော်အလားတရားတွေကိုကျွန်တော်တို့မြင်တွေ့နေရတာဖြစ်ပါတယ်နော်ပုဂ္ဂိုလ်မျိုးရဲ့တောင်ပေါ်ကနေပြီးတော့ဒီလိုထူဆန်းမြောင်စုံမင်းများအဖျားဖျားကိုကျွန်တော်တို့မြင်တွေ့နေရပါတယ်ဗောနော်နောက်ဒီမှာကျွန်တော်တို့ဒီပုကေတောင်ပိုင်းဆိုရင်ဒါအကိုလာတဲ့အမျိုးလေးဖြစ်ပြီးတော့ခရီးသွားခရီးသည်တွေလာချင်းတဲ့နေရာဖြစ်တဲ့အတွက်ထိုင်းနိုင်ငံတောင်ပိုင်းပုကေဆိုတာနောင်မကြီးနေရာလေးတစ်ခုလည်းဖြစ်ပါတယ်ဒါကြောင့်မို့လို့ဒီမှာမရောက်ဖုံးသေးတဲ့လူတွေမမြင်ဖုံးသေးတဲ့လူတွေမြင်တွေ့ရအောင်ကျွန်တော်ကနေပြီးတော့တောင်ပေါ်ကနေပြီးတော့ထားဆက်ရိုက်ပေးတာဖြစ်ပါတယ်ဗောနော်အဲကြောင့်ကျွန်တော်တို့တွေမနေ့ပိုင်းစောစောလေးမှာဗောနော်ဖရာတရားလန်ကောင်မိဘဆရာသမားနန္ဒောနန္ဒကိုဥထိတ်ထားပြီးတော့အမြဲတမ်းအာယုံပြုပြီးတော့အလို့သွားသည်ဖြစ်စေကျမ်းမာရေးအလို့သည်ဖြစ်စေကျွန်တော်တို့တွေကနေပြီးတော့တခုခုကိုနန္ဒောနန္ဒငါးပါးကိုဥထိတ်ထားပြီးသွားမယ်ဆိုရင်ဘယ်နေရာဘယ်ဒေသပဲရောက်ဘေးကင်းလုံခြုံစိတ်ချရမှာဖြစ်ပါတယ်ဗောနော်ဖြစ်ကျမ်းမာရေးဗောနော်ကျမ်းမာရေးကလူတိုင်းတွေအရေးကြီးတဲ့ဖြစ်တဲ့အတွက်ကျမ်းမာရေးကလူတိုင်းတွေဖြစ်တဲ့ကိုရှာထားတဲ့ငွေကြေးကကျမ်းမာရေးကမကောင်းခဲ့ဘူးဆိုရင်ဗောနော်ကျမ်းမာရေးသာမကောင်းခဲ့ဘူးဆိုရင်ဆေးရုံကိုရောက်ရင်ဒီပစ္စည်းဥစ္စာကငွေကြေးကသေရွက်6လို့ဖြစ်သွားတာပေါ့နော်ဒါကြောင့်မို့လို့ကျမကြီးကိုအရင်ရှာပါပြီးမှပစ္စည်းဥစ္စာနော်ကိုရှာဖွေပါစာဖတ်ပါဘုဒ္ဓတရှာဖွေပါနော်အလုတ်ခွင်ရည်နဲ့တူကျမကြီးကောင်းရင်နော်ချမ်းသာမှာပဲပေါ့နော်အာရောကျမ်းပါရမန်ရောဘန်ဆိုတဲ့အတိုင်းပေါ့နော်မကျမ်းမာခဲ့ဘူးဆိုရင်ဒီတနေ့ချမ်းသာဖို့ဆိုတာမလွယ်ခဲ့ဘူးပေါ့နော်ဒါကြောင့်ကျမ်းမာဖို့လိုအပ်ပါတယ်ပေါ့ကျမ်းမာရေကောင်းဖို့အတွက်ဘုဒ္ဓသားတွေကိုရှာဖွေရင်းနဲ့အလေးကျခန်းတွေကိုလိုရင်းနဲ့ပေါ့နော်ဘဝကိုရှေ့ဆက်သွားမယ်ဆိုရင်ကျွန်တော်ဘဝတွေကဒီထက်ပိုမိုတာယာလှပမှဖြစ်ပါတယ်ပေါ့နော်အဲကြောင့်ကျမ်းမာရေးကအဓိကပါရဏကြားပါတယ်ပေါ့နော်ကျမ်းမာရေးသာအမင်းကျမ်းမာရေးသာအဖဆိုတဲ့အတိုင်းပေါ့နော်ဒါကြောင့်မို့လို့ကျမ်းမာမှချမ်းသာမယ်ဆိုတဲ့အတိုင်းလူကြီးမိဘဆရာသမားတွေပြောတဲ့အတိုင်းနော်လောကမှာကျွန်တော်တို့နေတိုင်းဖြတ်သန်းနေရတဲ့ဘဝမှာပေါ့နော်ကျမ်းမာရေးကအဓိကကြားပါတယ်ပေါ့နော်
ကျမ်းမာရေးကဒီကကြပါတယ်ဒါကြောင့်ပုကေမျိုးနဲ့အတူခုနှစ်သားသမီးများကျမ်းမာကြပါစေချမ်းသာကြပါစေပေါ့နော်ကျွန်တော်ကနေပြီးတော့ထပ်ဆက်နင်းဆက်ပေးတာဖြစ်ပါတယ်ဒါကြောင့်လိကျခန်းတွေနဲ့အတူဗုဒ္ဓသားတွေကိုရှာဖွေရင်းနဲ့နော်ဒီမှာမနေ့ခင်အာယုံဦးလေးမှာသမဒေဝနာကောင်းနာများနဲ့အတူမြင့်နော်ကျမ်းမာရေးချမ်းသာရေးအလုတ်ကိုင်းစီးပွားရေးဆင်ပြေပါစေလို့နော်ဟုတ်ကဲ့ကြည့်ရှုတဲ့လူကိုယ်လုံးလှတ်တရားတွေကိုပိုင်ဆိုင်ကြပါစေဘဝတရားတွေကိုပိုင်ဆိုင်ကြပါစေလူကိုင်းဆင်ပြေပါစေနော်အဲကြောင့်လူအချင်းချင်းလက်ပါရှင်ကင်းရှင်းကြပါစေထင်သိမ်းလို့ချင်းချင်းကင်းရှင်းကြပါဆင်းရဲလို့ချင်းချင်းကင်းရှင်းကြပါစေအာဒုက္ခ